Queen of Tia စလံတွေနမည်ကြီးနေရတဲ့အကြောင်းရင်းမှန်ပရိသတ်များအားလုံးပဲမင်္ဂလာပါမကြာသေးခင်ကပြီးဆုံးသွားခဲ့ပြီးတော့မြန်မာပရိသတ်တွေကြားမှာလည်းအတော်လေးကိုရေပန်းစားပြီးပရိသတ်တွေအကြိုက်တွေ့နေရတဲ့ Queen of Tia စလံတွေကိုအားလုံးသိကြမယ်လို့ထင်ပါတယ်စလံတစ်ခုလုံးကိုလည်းဆွေးဆောင်မှုအပြည့်ရှိသလိုမျက်ရည်ကျူးလွန်အားကြီးတဲ့ဒီရဲ့စလံတွေကိုပရိသတ်တွေဟာလည်းစိတ်မမောနိုင်စွာပဲစောင့်ကြည့်အားပေးခဲ့ကြပါတယ် Romance လို့ပြောပေမဲ့လည်းတကားလုံးနီးပါးကတော့ငိုရတာများနေခဲ့ပြီးခံစားမှုရတာမျိုးစုံကိုလည်းဘေးစွန့်ခဲ့တဲ့ဇာတ်ကားလေးဆိုရင်လည်းမာမင်မထင်ပါဘူး။ဒီရဲ့ဇာတ်ကားထဲမှာ main character ဖြစ်တယုတ်ဆောင်ခဲ့တဲ့ Kim So Ho ကဆိုလို့ရှိရင်တော့အရင်ကတည်းကနာမည်ကြီးပြီးတယုတ်ဆောင်မင်းသားတစ်လက်လည်းဖြစ်ခဲ့တယ်လို့ဒီကနေ့လည်း main clip ပရိသတ်တွေရဲ့အတဲကိုကင်လုပ်ထားနိုင်ခဲ့တာလည်းဖြစ်ပါရဲ့။ Queen of Tia စလန်တွဲရဆိုလို့ရှိရင်တော့ဘေးဆုံးသွားခဲ့ပေမဲ့လည်းပရိသတ်တွေကတော့ရင်းနှီးမှလည်းတနုံနုံခံစားနေကြရတာလည်းဖြစ်ပါရဲ့။ Queen of Tia စလန်တွဲဟာ TNV စလန်ထုတ်လွှင့်မှုတတန်းတလျှောက်လုံးမှဆိုရင်လည်းရေမြင့်ဆုံးရရှိခဲ့တဲ့ဇာတ်ကားလေးလည်းဖြစ်လို့နေပါတယ်။နောက်ထပ်ကင်ဆွန်ဟောဆိုလို့ရှိရင်တော့အသက်36နှစ်အရွယ်ရှိပြီဖြစ်ပေမလို့အမြဲတမ်းကိုနှုတ်ပြုံနေသူဖြစ်ပြီးသူက2000ခုနှစ်ကစတင်ပြီးတော့အနုပညာလောကတဲကိုဝင်ရောက်လာခဲ့သူတစ်ယောက်လည်းဖြစ်ပါရယ်။မိသားစုဇလန်တွဲဖြစ်တဲ့ကင်ချီချီစမိုင်းဆိုတဲ့ဇလန်တွဲမှဆိုရင်လည်းဇပိုနီယာကနေပါဝင်တရုတ်ဆိုင်နဲ့သူ့ရဲ့ချော်မော်လာပါရီရုပ်ရည်အတွင်ပြင်ကြောင့်မလို့ဘရိတ်တက်တွေဟာလည်းစတင်သတိထားမိခဲ့ကြပြီးတော့အားပေးခြင်းကိုခံခဲ့ရတာပါ။ပွဲဥထွက်ဇလန်တွဲမှာလဲပရိသတ်ရဲ့အားပေးမှုကိုတကယ်နဲ့ရရှိခဲ့တယ်လို့နောက်ပိုင်းမှာတော့သူ့ကိုချစ်တဲ့သူတွေကလည်းတဖြည်းဖြည်းနဲ့များလာခဲ့တာပါအဲ့ဒီနောက်ပိုင်းမှာတော့ဇလန်တွဲပေါင်းများစွာကိုလည်းရိုက်ကူးလာရပြီးတော့သူ့ရဲ့ကြိုးစားမှုနဲ့အတူပရိသတ်ရဲ့အားပေးမှုကြောင့်မလို့ main character နေရာကိုပါရရှိလို့လာခဲ့သူတယောက်လည်းဖြစ်ပါတယ်2012ခုနှစ်ဇန်နဝါရီလမှပြသခဲ့တဲ့ Moon Embrace Distance ဆိုတဲ့နန်းတွင်စကားမှဆိုလို့ရှိရင်တော့ပရိသတ်ရဲ့ကြားမှာလည်းလူကြိုက်များဆုံးဖြစ်ခဲ့ပြီးတော့အောင်မြင်ဆုံးဖြစ်ခဲ့ပူပါတယ်အဒီဇလန်တွင်းနဲ့ပဲသူကကိုရီးယားနိုင်ငံမှာတမကတခြားနိုင်ငံတွေမှာပါရေပန်းစားလာခဲ့ပြီးတော့အောင်မြင်လာခဲ့တာလည်းဖြစ်ပါရင်သူကဆက်လက်ပြီးတော့ဇလန်တွဲတွေရိုက်ကူးပေးမယ်လေထိုက်တင်တဲ့အောင်မြင်မှုတွေတော့ရရှိခဲ့ခြင်းမရှိပါဘူးဒီတော့2020ခုနှစ်မှာထပ်မံတွေ့ရှိခဲ့တဲ့ It's okay to not be okay ဆိုတဲ့ဇလန်တွဲနဲ့လည်းတကြောပြန်ပြီးတော့နာမည်ကြီးလာခဲ့ပြန်ပါရင်အဒီရဲ့ဇလန်တွဲမှာဆိုရင်လေပရိသတ်တွေအကြိုက်တွေ့ခဲ့ပြီးတော့မမကိုချစ်ပြီးမမစကားကိုနားထောင်နေမောင်လေးတယောက်အဖြစ်ရုပ်ဆောင်ထားရတာလည်းဖြစ်ပါရင်မင်းသမီးနဲ့လည်းကမက်စထရီမီလုံးတာကြောင့်မလို့ဘရိတ်တက်တီဟာလည်းအကြိုက်တွေးခဲ့ကြတဲ့ဇလန်တွဲလေးလည်းဖြစ်ပါရင်အဒီနောက်ပိုင်းမှာဆိုရင်တော့ဇလန်တွဲတွေကထပ်ပေါ်လာခဲ့ခြင်းမရှိပေမဲ့အခုတကထွက်ရှိလာတဲ့ Queen of Tia ဇလန်တွဲနဲ့လည်းကင်ဆွန်ဟွန်းတယောက်ကအောင်မြင်မှုအကြီးကြီးကိုပိုင်ဆိုင်ခဲ့ပါရင်ကင်ဆွန်ဟွန်းကဆိုလို့ရှိရင်တော့ Queen of Tia ဇလန်တွဲဟာရိုက်ခဲ့ဘူးသမျှဇလန်တွဲတွေထဲမှာအမတ်ရဆုံးစကားဖြစ်ပြီးတော့အမြဲတမ်းအမတ်ရနေခဲ့တဲ့ဇလန်တွဲပါဆိုပြီးပြောဆိုလာခဲ့ပါရင်သူတက်ကတော့ဘိုးတန်နဲ့ဒရမာတစ်ခုပါလို့လဲဆိုပါရင်ဒီရဲ့ဗီဒီယိုကိုကြည့်နေတဲ့ပရိသတ်တို့ထဲမှာကင်ဆွန်ပရိသတ်တွေပါမယ်ဆိုရင်တော့ကွန်မန့်မှာတစ်ချက်မှန်သွားပေးကြပါဦးနော်ဗီဒီယိုကိုစောင့်နေကြည့်ရှုပေးကြလို့အားလုံးကိုကျေးဇူးတင်ပါတယ်